တရားနာညာညံစွာအားတရားနာခြင်းကြောင့်ဖြစ်ပေါ်လာတဲ့ဉာဏ်ကြီးစွာအားတွေသို့မဟုတ်စွာအားထက်တဲ့ဉာဏ်တွေတရားနာပြီဆိုလို့ရှိရင်မြည်တော့မြည်ပုံမိမိရဲ့တဏ္ဍာမှာဉာဏ်ကြီးဉာဏ်သွေးတွေထက်မြက်စေတတ်တယ်ဆိုတာမြတ်စွာဘုရားသခင်ကိုရောမြတ်ဟောကြားတော်မူခဲ့တဲ့တရားနာခြင်းအကျိုးကျေးဇူးလို့ဖော်ပြတဲ့သုတ်တန်တွေတဲကဒီကနေ့အင်္ဂုတ္တရနိကေမှာလာရှိတဲ့ဖက်ကုဏသုတ်တံကိုထိုသုတ်တံအရဘုန်းကြီးတို့တွေရှင်းလင်းဟောကြားပါမယ်ဖက်ကုဏဆိုတာအမျိုးကောင်းသားတယောက်သာသနာပေါင်းဝင်ပြီးတော့တရားဓမ္မကိုကျင့်ကြံကြိုးကုပ်အားထုတ်နေတဲ့ဘုရားမြတ်စွာရဲ့တပည့်တာဝကတဦးပဲသူကိုယ်တိုင်ရရှိခံစားရတဲ့အကျိုးကျေးဇူးတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကတရားနာခြင်းကြောင့်ရရှိနိုင်တဲ့ဉာဏ်စွာအကြောင်းကိုဒီသုတ်တံမှာဟောကြားထားတာဖြစ်ပါတယ်အဲ့တော့ဘုန်းကြီးတို့တွေလည်းတရားနာခြင်းဖြင့်ဖက်ကုဏမထေရသွားတဲ့အကျိုးကျေးဇူးမျိုးတွေရလာနိုင်တယ်တဲ့အဲ့ဒီလိုတရားနာမှရလာနိုင်တဲ့အကျိုးကျေးဇူးတွေရဖို့အတွက်ဘုန်းကြီးတို့တွေတရားနာရတယ်တရားနှလုံးသွင်းရတယ်ဆိုတာရှိတယ်မင်္ဂလာသုတ်တံမှာလည်းမြတ်စွာဘုရားကကာလေနဓမ္မတဝနံတင့်တင့်လျောက်ပတ်တဲ့အချိန်မှာတရားနာပါတရားနာလို့ရှိရင်ကောင်းကျိုးချမ်းသာတွေကိုရရှိတတ်တဲ့မင်္ဂလာဖြစ်ပါတယ်လို့ဒီလိုဟောထားတာအဲဒီကာလေနဓမ္မတာဝနံနာသိတဲ့အချိန်ခါမှာနာလဲရလို့ရှိရင်ထိုတရားနာခြင်းကြောင့်ဖြစ်ပေါ်လာတဲ့ဉာဏ်စွမ်းအားတွေဟာအမှန်တမ်းကြီးမားတယ်လောကမှာတရားမနာဘဲနဲ့တရားဥတရားမြတ်ရနိုင်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာနှစ်ဦးပဲရှိတယ်။ဖရာနဲ့ပစ္စေကဗုဒ္ဓ။မြတ်စွာဘုရားကလည်းကိုယ်ပိုင်ဉာဏ်နဲ့စဉ်းစားနှလုံးသွင်းဆင်ခြင်ပြီးတော့ထူးခြားတဲ့တရားဓမ္မတွေကိုသိတာ။တခြားပုဂ္ဂိုလ်တွေစီကနေတရားနာတာမဟုတ်ဘူး။တရားနာလို့ရတဲ့အသည့်မဟုတ်ဘူး။ဓမ္မဟုတ်ဓမ္မစကြာမှာမြတ်စွာဘုရားဟောတဲ့အခါပုဗ္ဗေအနတုတ္တတေတုဓမ္မေတုသက္ခုံဥဒ္ဒပါတိလို့ဒီအသိဉာဏ်မျက်စိဟာသူတော်ဘာထံကမကြားဘူးတဲ့တရားတွေနဲ့ပတ်သက်ပြီးတော့အသိဉာဏ်မျက်စိဖြစ်လာရတယ်ဒီလိုပြောနိုင်တာကသဗ္ဗညုတဉာဏ်တော်ကြီးကိုပိုင်ဆိုင်တဲ့မြတ်စွာဘုရားပဲရှိတယ်နောက်ပစ္စေကဗုဒ္ဓတွေဟာလည်းပဲမည်သည့်ပုဂ္ဂိုလ်ထံမှတရားဓမ္မကိုမနာရဘဲနဲ့သူတို့အလိုလိုမဲ့ဖို့နိဗ္ဗာန်ကိုထိုးထွင်းသိနိုင်တဲ့လမ်းကြောင်းကိုရှောက်လန်းလို့သူရှောက်လန်းတဲ့လမ်းအတိုင်းပဲမဲ့ဖို့နိဗ္ဗာန်ကိုရရှိပြီးတော့သွားကြတာ။ဉာဏ်တဲ့ပုဂ္ဂိုလ်တွေမှန်သမျှတရားနာကြရမှထူးခြားတဲ့အသိဉာဏ်တွေကိုရတယ်။ဘလောက်တကိုးကြီးမားတဲ့မြမကြီးပဲဖြစ်ဖြစ်တရားမနာလို့ရှင်တရားနဲ့ပတ်သက်တဲ့ထူးခြားတဲ့အသိဉာဏ်မရနိုင်ဘူးတဲ့ဒါကြောင့်မို့ဘုန်းကြီးတို့တွေဘုရားမြတ်စွာသာသနာတော်ပွင့်လင်းနေတဲ့အချိန်ခါသမယမှာမြတ်စွာဘုရားဟောကြားတဲ့တရားဓမ္မတွေကိုနာယူကြရတယ်လေ့လာကြရတယ်ဖတ်ရှုကြရတယ်နာယူလေ့လာဖတ်ရှုပြီးနှလုံးသွင်းဆင်ခြင်မှုကိုလည်းပြုရတရားနာခြင်းတရားနှလုံးသွင်းခြင်းဆိုတဲ့ဒီမွန်မြတ်တဲ့လုပ်ငန်းတစ်ခုဟာကောင်းကျိုးချမ်းသာတွေကိုများစွာပေးနိုင်တယ်ပေါ့ယသဗျာရဲ့တပည့်တာဝကတဦးဖြစ်တဲ့ဖက်ခုဏဆိုတဲ့ယဟန်တော်ဟာတနေ့တော့အခါမှာမကြမ်းမမှာဖြစ်တယ်အတော်ကြီးကိုမကြမ်းမမှာဖြစ်လို့
Sabega do ya yoga ne, but the beer of Jotararo. Abadi go doki do balakila no, Sagalonin, Jot. Shimpaguna, Jijim, Majama Mapsit Nire. Doka Kaniare. Pintane Luma Mapsit Nire, look. Dizagane, Shinta. Erano Shimpaguna. Majama Mapsinirago, Driade Kama, Sian and Amati Nago, Yasop Yahoo, Dwapene, Simpiade, Simpegu Naha, a dogly Majama Mapsinid, Tajamu, the Najana Garuna Tado Absin, Simpegu Natan, Joy of Chinino Muba, Yasop Yahoo, Dwapene. Mama macam sini deh bukuri tanggung, macam apa lagi? Macam macam cuan lisi. Bukuri macam mau, mama macam sini deh, so macam apa lagi? Cuan yang biru. Tiada ye, macam sih utai cuci deh, mo. Lagi luar ni ada. Macam mau, sore ni ama. Sewa dasa seawam nyawa dah aku biru. Se seawam nyawa se kuda mu kayu biru cama mu pandija. Ko cama mu garo se tau yone yare bo. Se cama mu jaro se tau yone mya. Se cama re se me cama bu sura. Kata cek namu dayda namu roh simabo. Nama begini si ini dah si deh bukuri roh si cemar deh bukuri lupa. Nama bukuri ni matuwe ni turu caja. Si ceni si poni deh bukuri jaro si cemau si yoga deh ilu. Loka garo alu kuer, no? Ada nama roh, ini lupa kueru. Yoga sura namyo shire re, kai ka roga, shukhana kubhoma pshite yoga shire, siradhi ka roga, saipoma pshite, saiku swami pshite yoga shire. Kai ka yoga lo sura, yukhana kubhoma swami pshite yoga aro, yidu ma shangla na hu. Yoga sura, shisamyebe. Evadan chama bare sura, Shimpagula Matinya Chitama, now so jaro, Prinivan Sahara. Kaika Yoga Asura, Emitama Kinnine. Siradika Roga Asura Jaro. Jana Bukuriha, Diyarama Utilu. Nibangu Nyamo Pyunayne Sure Chayma. Siku Swami Virap Shite Yoga Viranaswa, Duruma Mishita. Suluraga yahanda apshimma se yoga pyao de suru. Yahanda mapshidire bhukurigu se yoga de lu. Tamashuraunga chime sumi pyolu yarabo, no? Hu yuadhaji pure yoga aru tamyubo. Agu tamah bhukuri chime suru shi. Lurai lurai ha se yoga liri shi ni cha. Se yoga shi ra cha baale lu shi. Loma Chibi, a Loma Jab Chide, Dona Chibi, a Loma Jab Chide, Mama Nare, Edari, Mysteriari, Debido, a Loma Jab Chine. Say Chini had Dinye Mumishi Wood. Eddie Say Chini, Madinye Nidaja. Loma Dada Mohasare, Say Yogari, Yani Jare, looked to Biolu Yanamo. For you, Balisa, be my solution. Putosa no, O Mother God. Putosa Suraha, Ria Boguri got Chilosi. You don't need a Bogulu at Tia Mia. A Yedeji Malode Narigo, Yedeji Lo. Maso Mathe Narigo, Maso Mat. So many, same as Ode Men as say so. Sure, a Chenego, Chishu Tonga Mesolosi. Oh, you like Jara, Lubyoja Mabe, no?
တရားနှလုံးသွင်းတဲ့လူကိုယ်တိုင်းကိုကပဲတရားနဲ့ပြောင်းမွေးတဲ့ပုဂ္ဂိုလ်ကတမန်အပြောပါးတွေလိုက်စားနေတဲ့ပုဂ္ဂိုလ်ကိုကြည့်ရင်ခေါင်းကလေးညှိမိပဲလို့ပြောမလဲယူလိုက်တာဟုတ်ကဲ့ဒီလိုပဲပြောမှာပဲအဲသူအနေနဲ့ကလည်းပြန်ပြီးတော့ဘာသွားပြီတယောက်တည်းငုတ်တို့ကြီးထိုင်နေတာတော့ယူလိုက်တာလို့လည်းထင်ထင်ထင်မှာပဲနော် တော်တော်လောကလူတွေရဲ့အမြင်နဲ့အရိယသူတော်ရှင်တွေရဲ့အမြင်ဆိုမှတ်တမ်းကွဲပြားခြားနာတယ်။တောင်းတဲ့မြောက်ရှင်တဲ့အနောက်လိုလောကလူသားတွေကချမ်းသာဒုက္ခလို့ထင်တဲ့ဟာကိုအရိယသူတော်ရှင်တွေကတော့ဆင်းရဲဒုက္ခလို့မြင်ကြတယ်။လောကလူတွေကလူတွေကနေဆတ်ထဝရလို့မြင်တဲ့အရာကို အဲ့လိုဆိုလို့ရတယ်အဲ့တော့ဘုရားရှင်တတ္တဝါတွေဆိုတာအားလုံးအရိယမဖြစ်သေးလို့ရှိရင်စိတ်အခြေအနေရတွေးတာတွေပြောတာတွေကြံတာတွေဟာကမောက်ကမတွေကြီးပဲမှန်ကန်တယ်လို့မယူဆဘူးမမှန်မကန်တွေပြောတယ်မမှန်မကန်တွေတွေးတယ်မမှန်မကန်တွေလောက်ကြစိတ်အခြေအနေကြောင့်ကမောက်ကမဖြစ်နေလို့အရိယသူတော်ရှင်တွေရဲ့ရှုထောင့်ကနေကြည့်ရင်ယူသွင်းနေတယ်လို့ပဲဒီလိုပြောရမှာပဲအဲ့တော့ယူတယ်ဆိုတာဟာ ဝိနည်းကျမ်းကနေမှာဆိုလို့ရှိရင်အယူတွေကိုအမျိုးမျိုးခွဲပြားတဲ့ထင်မယ်အခုအများကသတ်မှတ်ထားတဲ့အယူဆိုပါတော့များကသတ်မှတ်ထားတဲ့အယူကတော့တိကျပြက်ပြီးတော့ယူတဲ့အယူမျိုးအယူလို့သတ်မှတ်တာပေါ့နော်တိကျပြက်လို့ယူတဲ့အယူမျိုးအဲ့လိုမဟုတ်ဘဲနဲ့စိတ်အခြေအနေရယူတဲ့အယူမျိုးဆိုတာရှိသေးတယ်အဲ့ဒါကဘာတော့ဆိုရင် ရာဂတွေပြင်းထန်နေတဲ့ပုဂ္ဂိုလ်ဟာရာဂုံမတ္တကရာဂကြောင့်ယူနေတာရာဂယူယူတာဒေါသကိုမထိန်နိုင်တဲ့ပုဂ္ဂိုလ်ကြတော့ဒေါသုံမတ္တကတဲ့ဒေါသနဲ့ယူတဲ့ပုဂ္ဂိုလ်တဲ့အဲ့ဒါလို့အိတ်တာမေစရိယာတွေနဲ့ယူတယ်မာမနာတွေနဲ့ယူတယ်ဒီလိုစိတ်အခြေအနေကိုကြည့်ပြီးတော့ယူသက်ခြင်းတစ်မျိုးလို့ဒီလိုမှတ်ရအောင် ငယ်ကွာကြားဘူးတယ်ဆရာတော်ကြီးတပါးကဦးဇင်တပါးကိုဆုံးမတယ်ဘယ်လိုဆုံးမတော့ဆိုအနေထိုင်မတတ်တဲ့ဦးဇင်ကိုယွတ်တုတ်နေတဲ့သူလို့ဆရာတော်ကြီးကအဲ့ဒီလိုပြောတဲ့အခါအဲ့ဒီဦးဇင်ကဘာပြန်လျှောက်တုံဆိုရင်အရှင်ဘုရားပုထုဇဏောဥမ္မတကောပုထုဇဉ်ဆိုတာအယူကြီးပါပဲလို့လျှောက် အဲ့တော့ဆရာတော်ကြီးကဘာပြန်မိတ်ရှိလို့နင့်အယူကသူများနဲ့မတူဘူးတဲ့သူများနဲ့မတူအောင်လွန်ကဲလာလို့ရှင်လဲအယူလို့တမန်ရတာပဲလေဒီလိုဆိုလိုတာတွေ့ဘူးကြလိမ့်မယ်ဒေါသဖြစ်ပြီးတော့ခုံပေါက်နေတဲ့လူတွေမြင်ဘူးတယ်မဟုတ်လားဒေါသထွက်လွန်အားကြီးပြီးတော့ဒေါသကိုမထိန်နိုင်လို့ခုံပေါက်ပြီးတော့နေပြီဆိုလို့ရှင်ဒါလည်းယူသက်ခြင်းတစ်မျိုးပဲပေါ့ လောဘဖြစ်ပြီးတော့အငြိမ့်မတင်နိုင်တဲ့ပုံကိုယ်တွေလည်းပဲယူသက်ခြင်းတစ်မျိုးပဲမာနတွေကြီးပြီးတော့ဂျန်တဲ့လူတွေကိုအဖက်မလုပ်အကြီးမတက်နေသလိုเนาะမတော်မတန်သဘောထားတဲ့ဟာလည်းပဲမာနယူးယူးနေတယ်လို့ပဲဒီလိုပြောအောင်အေးဒါကြောင့်မို့လို့ကာယကရောဂခန္ဓာကိုယ်မှာဖြစ်တဲ့ယောဂါဆိုတာဟာကတော့ ထာဝရကုမပေးပြီးတော့နေရာမဲ့အရာသာဖြစ်တယ်ဒီကနေ့ကျမ်းမာပေမဲ့နောက်ပြန်ကကျမ်းမာကျမ်းမာကျမ်းမာမယ်ဒီနေ့ကျမ်းမာပေမဲ့နောက်နေ့ခါကျမ်းမာကျမ်းမာကျမ်းမာတယ်အဲ့ဒါလို့ကာယကရောဂါဆိုတာကုသလို့ဆုံးမမဟုတ်ဘူးနောက်ဆုံးသာတဘဝကုံဆုံးသွားရောကာယကရောဂါဆိုတာပျောက်ဖို့မလွယ်ဘူးပေါ့သို့သောစေတသိကရောဂါပျောက်အောင်ဘုန်းကြီးတို့တွေခရုစိုက်ကြရမှာပေါ့ ရာဂယူမယူမိဖို့ဒေါသယူမယူမိဖို့မမနာဆိုတဲ့
အခုတို့တရားကိုအကြောင်းပြုပြီးတော့ယူသွတ်ခြင်းမဖြစ်ဖို့ကိုယ့်ကိုယ်တတိထားဆင်ခြင်ပြီးနောက်ဆုံးမှာရာဂတွေကိုဖယ်ရှားရမယ်ဒေါသတွေကိုဖယ်ရှားရမယ်မောဟတွေကိုဖယ်ရှားချွတ်နိုင်ခြင်းချွတ်နိုင်ခြင်းဖယ်ရှားခြင်းဖြင့်ရာဂဒေါသမောဟဆိုတဲ့စိတ်ယောဂတွေကကင်းသွားလို့ရှိရင်ယူသွတ်ခြင်းမှလည်းကင်းဝေးပြီးတော့ တကယ်ဒီငြိမ်နဲ့သူတော်စင်သူတော်မြတ်အဖြစ်ရောက်နိုင်တယ်လို့ဒီလိုမှတ်ရမှာပေါ့အေကောင်းပြီရှင်ဖက်ကုဏဆိုတဲ့မထေဟာမကြမ်းမမှာဖြစ်နေတာရှင်အာနန္ဒာကရှင်ဖက်ကုဏမကြမ်းမမှာဖြစ်နေတာကိုတွေ့တော့မြတ်စွာဘုရားကိုသွားလျှောက်တယ်ရှင်ဖက်ကုဏဆိုတဲ့ရဟန်းတော်ဟာမကြမ်းမမှာဖြစ်နေတယ် တဏှာညာတာကရုဏာထားတော့အဖြစ်ဖက်ကုဏစီကြွားပြီးတော့ချင်းမြင့်တော်မူပါအဲ့တော့ဘုရားကသွားပြီးတော့ဆေးတိုက်တာမဟုတ်ဘူးပေါ့လေပကတိဆေးတိုက်တာမဟုတ်ဘူးသို့တော့ဆေးတဲ့စွမ်းထက်တဲ့စိတ်ဓာတ်ဆိုင်ရာအာပေမှုနဲ့စိတ်ဓာတ်ဆိုင်ရာကုသမှုတော့မြတ်စွာဘုရားသခင်ကိုရောမြတ်ကတရားဟောပြီးတော့ပေးတယ်ပေါ့နော်မြတ်စွာဘုရားဟာ မကြမ်းမမာတဲ့ပုံကိုယ်တွေကိုကရုဏာထားတဲ့နေရာမှာအလွန်ထင်ရှားတယ်ပေါ့မကြမ်းမမာဖြစ်လာပြီဆိုလို့ရှိရင်ယဟန်တော်တွေကအချင်းချင်းမပြုတ်စင်ဘဲနဲ့ပြစ်ထားတာမြင်လို့ရှိရင်မြတ်စွာဘုရားကဘယ်လိုမိန့်လေးရှိတယ်လဲလို့ရှိရင်ငါ့ကိုလှုပ်ကြွေးမဲ့အစာကိလနာကိုလှုပ်ကြွေးတဲ့နယ်လို့ငါ့ကိုပြုစုမဲ့အစာကိလနာကိုပြုစု ပြုစုတဲ့နယ်ကိုရောမြတ်နဲ့ဓာတုထားပြီးတော့ခိလန္ဓာတွေပေါ်မှာတဏှာငဲ့ညာမှုမိတ်ချားလေးရှိတယ်ပေါ့ဒါကြောင့်မို့ထေကရာဆရာကြီးတွေကလည်းမှတ်ချက်ရေးထားတယ်ခိလာနုပဋ္ဌာနံမဗုဒ္ဓဝန္တိတံမကြမ်းမမာတဲ့ပုဂ္ဂိုလ်ကိုပြုစုလှုပ်ကြွေးတာကိုမြတ်စွာဘုရားဟာချီးမွမ်းတော်မူတယ်လို့ ချင်းမနဲ့ဆိုတာလောက်ခိုင်းနေတိုက်တွန်းနေအေးမကြမ်းမာရင်ပြုစုကြမကြမ်းမာတဲ့ပုဂ္ဂိုလ်ပြစ်မထားကြနဲ့ပြုစုတယ်ဆိုတဲ့နေရာမှာဆေးဝါးနဲ့ပြုစုတာလဲပြုစုတာပဲအစာအာဟာရနဲ့ပြုစုတာလဲပြုစုတာပဲစိတ်ဓာတ်တွေရင့်ကျက်လောင်အောင်ဖြောင်းပြပြီးတော့တရားချပေးတာလဲပြုစုတာပဲပေါ့အဲ့တော့မြတ်စွာဘုရားကိုပြင့်တဲ့အခါမြတ်စွာဘုရားက 谁谁你比了，谢安娜娜也变了，结果来看，对对，你啦，变没变呗？呢，对对，你啦，哈，都无杜迁的苦，不？喏，耶稣比亚个，没路阿偏呢，自家表里没事故，大家无谢安娜娜个，抓把子，给，等，等哪个路呢，他比了。 ဖက်ကုဏမထေစီကြွားရောက်ချင်းမြောင်းတော်မူပါဆိုမြတ်စွာဘုရားကတိတ်တိတ်လေးနေတယ်အဲ့ဒီတိတ်တိတ်နေတာဟာရှင်အနန္ဒရဲ့ရှောက်ထားချက်ကိုလက်ခံခြင်းပဲဖြစ်တယ်ပေါ့မလို့အဖဲနဲ့စကားမပြောဘူးเนาะအေးမြတ်စွာဘုရားသခင်ကိုရောမြတ်နေ့လယ်ပိုင်းမှာတရားဟောစရာရှိတာတွေဟောပြီးတမဘဝင်စားလို့တမဘကထားတဲ့အခါမှာညနေချမ်းအချိန် ရှင်ဖက်ကုဏရှိတဲ့เจ้าဆောင်ကိုကြွသွားတယ်အဲ့ဒါလို့ကြွသွားတဲ့အခါမှာမြတ်စွာဘုရားကြွလာတာမြင်တော့ရှင်ဖက်ကုဏကအဲ့ရဘောကလူလဲပြီးတော့ထဖို့ကြိုးစားတယ်ဒါကကိုလေးစားရမယ့်ပုဂ္ဂိုလ်ကိုယ့်စီလာမယ်ဆိုလို့ရှင်လူတိုင်းလူတိုင်းဟာအလေးပြုခြင်းရတာပေါ့နော် ကျိုးဆိုဖို့ရအဲ့ရကလူလဲထားတယ်။သို့တော်သူ့မှာမကြမ်းမမှာဖြစ်နေလို့ထနိုင်စွမ်းမရှိဘူး။အဲ့ဒီခါမှာမြတ်စွာဘုရားသခင်ကိုရောမြတ်ကမထနဲ့မထနဲ့အဲ့ဒီအဲ့ရပေါ်မှာပဲနေ။ငါထိုင်ဖို့ရလဲပဲဒီမှာခင်းထားတာအစဉ်သင်းရှိတယ်။မြတ်စွာဘုရားကတခါတခါကြွလာတဲ့ထာမှုရှေးတုန်းကရဟန်းတော်တွေဟာ တိရပင်ရင်ဝါရွင်အောက်မှာသတင်းသုံးပြီးတော့တရားအထုတ်တဲ့အချိန်မှာပဲဖြစ်စေအမှတ်တရဖျားကြွလာလို့ရှိရင်ထိုင်စရာလေးတွေတော့လုံထားကြတယ်တခါတည်းရမြတ်စွာဘုရားကလည်း
ရဲကြုံရင်ကြွလာတတ်တယ်တရားထိုင်လို့အခက်အခဲတွေ့လာပြီဆိုရင်အခက်အခဲမတွေ့စေရန်လာရောက်ပြီးတရားဟောလို့ရှိတော့ဖခင်ကရုတ်ခနဲ့ရောက်လာတဲ့အချိန်မှာအရှင်ဘုရားခဏဆောင်မအောင်နေစရာလုပ်ပေးပါဦးမယ်လို့ပြောလို့ရတာမှမဟုတ်တာဟုတ်အဲ့တော့ကြောင့်မလို့နေရာထိုင်ခင်းကိုဆင်သင့်လှုပ်ထားလို့ရှိကြတယ်တဲ့အဲ့တော့ရှင်ဘက်ကနာ အနိဗ္ဗာန်မှာလည်းမြတ်စွာဘုရားကြွလာရင်ထိုင်ဖို့ဆိုတဲ့နေရာထိုင်ခင်းကတည်တံ့လေးလှုပ်ထားတာရှိတယ်။အဲ့တော့မြတ်စွာဘုရားမင်းရှိတယ်မလှုပ်နဲ့မလှုပ်နဲ့မထနဲ့ငါထိုင်စရာရှိတယ်အဲ့ဒီမှာပဲထိုင်မယ်လို့ဆိုပြီးတော့ရှင်ဖက်ကုဏရဲ့အနိဗ္ဗာန်ခင်းထားတဲ့ထိုင်ပေါ်မှာထိုင်ပြီးတော့မြတ်စွာဘုရားကလူမမာမေးတာပေါ့နော်။ အဲ့ဒီလူမမာမေးတာဟာလေကျင်နာမှုကရုဏာကိုပြသခြင်းပဲဖြစ်တယ်ပေါ့ဖခင်ကိုယ်တိုင်ကလူမမာလာမေးတယ်ဆိုရင်စိတ်အားတွေတက်မသွားပေဘူးလားတက်သွားပါဗျာတက်သွားတယ်အဲ့တော့မြတ်စွာဘုရားကလူမမာမေးတာဘယ်နဲ့လဲနေနိုင်ရလားသက်သာရလားခံသာရလားဆိုတဲ့မေးခွန်းတွေကိုမေးတယ်မေးတော့ရှင်ဘက်ကုဏကပြောတာသူ့ဒုက္ခကလည်းအမတမ်းကြီးတယ် ခေါင်းကိုက်နေတာဟာအပေါ်ကနေပြီးတော့ခေါင်းကိုခရင်နဲ့ထိုးနေတယ်လို့ခံစားရတယ်သူခေါင်းမှာတခါခေါင်းကြီးကကိုက်ရုံနဲ့မကဘူးခေါင်းကြီးတခုလုံးတင်းချက်ပြီးတော့နေတာတရေပြားကြီးနဲ့ခေါင်းကိုပတ်ထားတယ်လို့ခံစားရပါတယ်ခေါင်းကိုက်ရုံနဲ့မကဘူးဗိုက်ထဲကလည်းထိုးထိုးပြီးတော့နာတာဟာဘလောက်ခံရခဲ့တုံးဆိုလို့ရှိရင် နွားသက်သမားကနွားသက်တဲ့ဓာတ်နဲ့ဖိုက်ကိုခွဲထုတ်နေတယ်လို့ပဲခံစားရတယ်တော်တော်ပြစ်ဆန်နေယောဂဝေဒနာလို့ဆိုလိုတယ်နော်ခေါင်းလဲကြိုက်တယ်ဗိုက်လဲနာတယ်နောက်တစ်ခုလုံးလဲပူးနေတာဘလောက်ထိအောင်ပူတာတုံးလို့ဆိုရင်မိကြီးခဲတွေရဲရဲရှိနေတဲ့မိကြီးထွင်းကြီးနာဆွဲပြီးတော့กินနေရတယ်လို့ပဲတခုလုံးဟာပူလောင်းနေပါတယ်ဖေဟာ မသက်တာပါဘူးယောဂကရှေ့ပဲတိုးတယ်နောက်ဆုံးပဲပုံစံမရှိပါဘူးလို့အဲ့လိုမြတ်စွာဘုရားကိုရှောက်တဲ့အခါမှာမြတ်စွာဘုရားကတရားဟောတယ်တဲ့ဘာတရားဟောတယ်ဆိုတော့ဒီစာထဲမှာမပါဘူးအဲ့ဒါလေးမှတ်တမ်းမတင်လိုက်တာဘုန်းကြီးတို့တွေဖို့ဆုံးရှုံးနေတာမှုလေးပေါ့နော်မြတ်စွာဘုရားကတရားဟောတယ်လောက်ပဲပါတယ်ဘာတရားဟောသွားတယ်ဆိုတော့သိတာမပါ အဲ့တော့ဒီနေရာလေးမှာဖြည့်စွက်ပြီးမှတ်ဖို့ရတော့တခြားကိလ္လနာတုတ်တွေမှာဆိုလို့ရှင်မြတ်စွာဘုရားဟောတော်တဲ့တရားလေးဟာအဲ့ဒီတရားမျိုးပဲရှင်ဘက်ကုဏဟောတယ်လို့ယူဆပဲဆိုယူဆရတယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားကကိလ္လနာပုဂ္ဂိုလ်တွေဆိုရင်ဟောလို့ရှိတဲ့တရားဘာတော့ဆိုလို့ရှင်အေး ယုံနံခန္ဓာတွေပေါ်မှာတတိတံပစဉ္ညထားပြီးတော့တရားမဲ့အချိန်ကိုစောင့်မိတော့လို့ဒီလိုပြောတာလေအဲ့လိုပြောရင်ခုခေတ်ကလူတွေခန္ဓာမှာတရားဓမ္မချစ်ကြံကြိုးကိုအားထုတ်နေတဲ့ပုဂ္ဂိုလ်ကတော့ဒါတကယ်ဏီကောင်းတစ်ခုရလိုက်တာပဲเนาะတတောတံပစာနောကာလံအခင်ခေယနောက်ဆုံးအချိန်ကိုတတိတံပစဉ္ညနဲ့ အမြဲတမ်းတတိမပြတ်ရှုမှတ်စရာကမ္မထာနဲ့တတိတံစဉ္ညာနဲ့နေပြီးသိခြင်းကိုစောင့်ပါလို့ဒီလိုပြောတာเนาะအဲ့တော့မြတ်စွာဘုရားဟောတဲ့တရားဟာကမ္မထာတရားပဲဖြစ်ရှင်ဂိရိမန္တန္တကိုမြတ်စွာဘုရားကမကျမ်းမှာဖြစ်တုန်းကတင်ညာ၁၀ပါးကိုဟောတယ်အဲ့တော့အဲ့ဒီတရားမျိုးလည်းပဲဖြစ်နိုင်တယ်ပေါ့ တပ္ပလောကေအနဗိရတိတင်ညာတို့လောကကြီးတစ်ခုလုံးဟာပျော်ရွှင်စရာမရှိဘူးဆိုတာတပ္ပသင်္ခါရေတုအနိစ္စတင်ညာသင်္ခါရတရားတွေဟာမမြဲဘူးဆိုတဲ့အမှတ်တင်ညာအဲ့တော့ကမ္မထံတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဟောတယ်လို့ဒီလိုအောင်မေးရတယ်တခြားနေရာမှာတော့ကျမ်းမှာအောင်လို့ဆိုပြီးတော့ဘုဇင်တုတ်တွေဟောတာလည်းရှိတယ် ရှင်မကသဗ္ဗကြီးမကြမ်းမာနေတဲ့အချိန်မှာမြတ်စွာဘုရားကဘုဇင်ခုနှစ်ပါးဟောတယ်။ရှင်မောကလံမကြမ်းမာပါဖြစ်တော့ကလည်းဘုဇင်ခုနှစ်ပါးဟောတယ်။
Kirimananda mati majama rungaro tinya sevatiya hori. Aku phaguna mati majama mapshinire chaymaro. Bhatiya hori lu tiya kongsi tamma bhikere kajaro. Kila nari go honi japshite tiya miyube lu phunyiru mansa chinyo yarabo, no? Ero miyasa vyaga dipogu thane tane surali chibiro homabe. Udikata deitamati is a tegolo anari paupiro. A yore tiang. Anaga yao piro. Pi a leiling kapiro. Uso nani di tiang yoga virana kansayade. Udikata deitamati jaro. Padia horo, so, yes of yaga. Asiran wada yanga yo patawe aditi the di. So do a beda winyano niratama kalinkaran sway. Di ora the gali upira, no? Di kanagoji amajagi me totan, yima eali me. Totan is at the yangwa, pilaitan at the yane. Adomajare. Tindon timbwe, bama. Pitoli me. When you can do an edible, Dikana goji, a bama, don't jam, hope, hulu. Tidiago horror, no? Eri dia hobby. Nabiro, Buddhigana, de da material, yana, pshitara. A good peguna, material, yes of yaga. Do net dan net dea. Yoga with an ari net, but de la re come. Say chana mu ya. We better not shoot needing, yes of ya, hore, look. We are not Gavatan, hora lepsinine. Aduba Gavatan, hora lepsinine. A nisa dinyaru, doka dinyaru, hora lepsinine. Elu, yes of ya, they are hobby they come. Pianchoa door. Yes of ya le pianchoa doyo. Shimpeguna, dubwa, sound that door. Dodo. Payataya nalayare chema. Tum ye lonely ale chilu. Yen nalayale swing in it, swin need it, and eat hamuli chit head. Yes, of ya pian chua dora native in it. Adaye chilin labido. No soma. Chonyendo. Siena namatinaga. Di jungum, yes, of ya see, do I shout. Simpiare, Simpeguna, but what a good son that Dware come, do ye in the ready, didi dada, a diary while wimbido, chilen lare piano. Yes, of yale pianjo doyo, do ye yo chinidia, a little pion doare pia. A yenoro sends Ajiboli, do biore yoga with an apple piano. Come on, my cany and Tony the Lucanzare, call ye at Dinja Nida, the Jojin at Patha the Lucanzare. One by Jew, Tarnet side beat of Mwini the Lu. Kanzare. To go lonely with Pulauni is to Bjorda do ye yoga chinidi, no? Eri yoga chinidi room, yes of yoga. D yoga chinidi with Gibido. Yoga with an ablock, bim, bim, to yoga, now, sake a libido, masinebu, solution. Lu, ha, chilen la mave. Yoga boma, kayaka legion, lucena, nidwani mave, bo. Erelu, nidwa mukin, oh. Yes, of yaga, diaye, may say, taijuidora. Elu, diana, layare, kajaro. Shimpeguna, chichi linen. Now, so, Suti say, chat. Shan and Agat was out. Yes, of Yaga. Pekuna, you seem, Majilin, Benny, Bamalade. Do my Tiosin, Sevarega, Tiosin, have a puke dovid. Tiosin, Sam Yoshide. Oram Baggi at Tiosin, Otam Baggi at Tiosin. Look, Tiosin, Sam Yoshide. Oram bagi at Nayosin, Sura. Kama bone Sasa needed Nayosin, am you pure. Odam bagi at Nayosin, Sura. Chama bone Sasa needed Nayosin, pure.
Eva, ora bagia tayosin sura pari roso. Takaya deti, visike sa, di lavada pramada, kamaraga piavara. Eringa miuha. Kamago ne sasa biro. Chinon tare tayosin amube. Eri tayosin amu, pesha nine poku, habadu lesson, and agame chitipo. Eri tayosin ni piatuavi ilu. Peguna, deana yene. Di orambagia tayosin amu piatuavi, sir. Tuma, takaya de ti sura piogdore. Visigesa sura piogdore. Dilavada pramada piogdore. Kama raga se di kunkandore. Piavara sura, alumajamu. Yoga with an avioma kayaka biro, draw up in the book, talapiogdore. Tajamu yena, sen ha chilin la re lupiore, no? Oramagia tayosin aba tu pe doabi, tu se ha. Oramagia tayosin digani, lumio doabi. Dilum yas of yaga. Shenna nao mejar. Erodi tayosin surane pate biro. Poirere. Kutanamati tayosin di jamu, nene lila chibu lurepo. Takaya teti sura. Takaya sura, the getting shashi needed, Kanangaba with Takaya look at it. Poyro de Rie Kanago Poyro de Rie Go Ma Pawaha, Kanangaba ne Persitari Rupe Kana, Wirnekana, Dinekana, Dinkarekana, Winyanekana Rupe Kana Sura, but we are what is all Wayone, but we are what is all Wayoro, me be up city, Yodiari. Yok su waging or Rubekana lo kora. With a neckana sura, say him up yet. Gonsu kanzaje. Then yakana sura, ayonigo, madare, say chini. Then karekana sura, duira jana. Dod up yet, low up yet, sa. Say him up, she port, low shan eat it, siride diari. When yanekana sura, disse. Edo Rubekana, Yodia, Wirenekana, Dinekana, Dingarekana, Winyanekana, Ruga, Nandaya, look. Pole, Kanangava, Yonena, Namure people. The Kudoji, you attended, yes, of Yaga. Wirena, Dinya, Dinkara, so beer, Siddhi, Diarigo, Didan Topo, beer, Hotara. Nandayarigo, Wirenekana, Dinekana, Dingarekana, Winyanekana, look. Limu, Quebido, Hotar. Erapoido de Rietana Masira, di Kanangabawe. Eri Kanangabago Adinya ne Susai Biro, Chimesui. Shosurale, Kuuluja, Pite Yamahopu. Tavaram Yede Yalem Hopu, Chandare Yalem Hopu. Gopchichin and Chinane Yalem Hopu, to the water to sound needed Yadapchit. Tu saya saya jangdiari jang pibot di sini saya saya jangdiari masih lor eh kapiu leh piak kue doa ni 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 tam. Erau tak kaya sura, hoiru dah nama dikasi ni dah. Jauhir nanti nanti karang wenyen lo sura, tiu nan napa kana ngawa besin. Eri si ni dek kana ngawa u. Jauhgu jauhlu menyusahwe, hoiru nanti nanti karang wenyen lo gu hoiru nanti nanti karang Tawawa dia tetelu memilih mana ngaha ngalu tuamian lusi datang ke reti lu korabe. Di jasa ngaji duri ni senyapnya pioni jara ngane ngaha surah bahagu piora rumu di jasa ngaji lusi ngasura dia nang kana ngabahu be ngalu tambah bi pioni jara beli. Ngaha sura lewe di kana ngaba uwe tamha bi pioni ramula. Ngaba wa, no? Ngale, ngachi, ngamiasi, ngana, sadepi. Luriha, di kana ngaba uwe mimiye, paisaine, anitane. Paisaindu, anita, domo, paisaine, pisi, anitane. Atim mamma, nijara, da, da, gaya, de tibe, lu, bio, in, di lu, bio, ama, no? Amandege shire kana ngabago
မရှိတဲ့အတွေးလေးနဲ့ပေါင်းစပ်ပြီးတော့ထားနေတာအဲ့ဒီမရှိတဲ့အရာကမာရွေနဲ့အမြင်ဖြစ်လို့ဒိဋ္ဌိတက္ကရာတကယ်ထင်ရှားရှိတာကခန္ဓာ၅ပါးတကယ်ထင်ရှားရှိတာတကယ်ထင်ရှားရှိတဲ့အပေါ်မှာထင်ရှားမရှိတဲ့အတွေးနဲ့ထင်ရှားမရှိတဲ့အနေအထားမျိုးကိုရှုမြင်သုံးသပ်နေတာတက္ကရာဒိဋ္ဌိလို့ခေါ်တယ် အဲ့တော့တက္ကရာဒိဋ္ဌိဆိုတာတခြားပြောတာမဟုတ်ဘူးအတ္တဒိဋ္ဌိပဲတက္ကရာဒိဋ္ဌိကိုအချင်းချုပ်ပြောမယ်ဆိုလို့ရှင်ငါနဲ့ငါဟာပဲဒီနှစ်ခုပဲเนาะငါလို့ထင်မှတ်တယ်ငါဟာလို့ထင်မှတ်တယ်ငါဆိုတာကိုတခါတည်းအတ္တဆိုတာနဲ့ပြောတယ်ငါဟာကိုအတ္တနိယနဲ့ပြောတယ်အဲ့တော့အတ္တအတ္တနိယဆိုတာမရှိဘူးရှိတာကခန္ဓာ၅ပါးပဲရှိတယ်လို့ ခန္ဓာတစ်ပါးတစ်ပါးမှာရှုမြင်သုံးသပ်ပုံ၄မျိုးရှိတယ်ဒါပုရုဇဉ်တွေဟာကိုယ်ယုတ်ခန္ဓာနဲ့ပတ်သက်ပြီးတော့ရှုမြင်သုံးသပ်ပုံမှာယုတ်တိပင်ငါငါတိပင်ယုတ်တခြားစကလုံးနဲ့ပြောရင်ယုတ်တိပင်အတ္တအတ္တတိပင်ယုတ်လို့ပြောတော့ယုတ်ကိုအတ္တလို့ယူဆပြီးတော့ပြောနေတာတဲ့ဟောနောက်တစ်ခုကြတော့ အဲ့ဒီယုတ်မှာမီးနေတဲ့အတ္တဆိုယုတ်မှာမီးနေတာတွေကဘယ်သူတွေတုံးဆိုဝေဒနာတို့တင်ညာတို့သင်္ခါရတို့ဝိညာဉ်တို့အတ္တလို့ယူဆပြီးတော့ပြောတာတခါအတ္တပေါ်မှာမီးနေတဲ့ယုတ်လို့ဒီလိုပြောတဲ့အခါကျတော့ဝေဒနာတင်ညာသင်္ခါရတို့ကိုအတ္တလို့ပြောပြီးတော့ယုတ်ကြီးကိုအတ္တပေါ်မှာမီးနေတဲ့အရာလို့ဒီလိုယူဆပြီးတော့ပြောဆိုတာ တဖန်ကျတော့ယုတ်ရဲ့ပစ္စည်းအဖြစ်ဖြင့်ဝေဒနာတင်ညာသင်္ခါရတို့ဟာယုတ်ကပိုင်ဆိုင်တဲ့ပစ္စည်းအဖြစ်ဖြင့်နှလုံးသွင်းဆင်ခြင်ပြီးတော့အထင်မြင်ယူဆပြီးတော့ပြောတာကြတော့ဝေဒနာတင်ညာသင်္ခါရတို့ကိုအတ္တလို့ယူဆပြီးတော့ပြောတာအဲ့တော့ယုတ်နဲ့ပတ်သက်ပြီးတော့အတ္တလို့ယူဆပြောဆိုမှုဟာ၄မျိုးရှိတယ်လို့ဒီလိုပြော ဝေဒနာနဲ့ပတ်သက်ပြီးတော့လေ၄မျိုးရှိတယ်၊တင်ညာနဲ့ပတ်သက်ပြီးတော့လေ၄မျိုးရှိတယ်၊သင်္ခါရနဲ့ပတ်သက်ပြီးတော့လေ၄မျိုးရှိတယ်၊ဝိညာဏနဲ့ပတ်သက်ပြီးတော့လေ၄မျိုးရှိတယ်၊လေးငါးလိ၂၀ဒါကိုတက္ကရာဒိဋ္ဌိ၂၀လို့ပြောတာနော်အဲ့ဒီတက္ကရာဒိဋ္ဌိ၂၀ဆိုတာလူတိုင်းလူတိုင်း၂၀ဖြစ်တာတော့မဟုတ်ဘူးပေါ့အတွေးအမြင် ပေါ်လာတဲ့ဟာဖြစ်တယ်လို့ပြောတာပေါ့အဲ့တော့အကျဉ်းချုပ်ပြောမယ်ဆိုလို့ရှိရင်ခန္ဓာ၅ပါးကငါခန္ဓာ၅ပါးဟာငါရဲ့ပစ္စည်းလို့ငါပိုင်ဆိုင်တဲ့အရာလို့ဒီလိုမြင်နေလို့ရှိရင်ဒါတက္ကရာဒိဋ္ဌိအမြင်လို့ပြောတာပဲအဲ့ဒီတက္ကရာဒိဋ္ဌိဟာစိတ်နဲ့အာယုံကိုချီနှောင်ထားသည့်အတွက်ကြောင့်သူ့ကိုတန်ရောစဉ်လို့ခေါ်တာတန်ရောစဉ်ဆိုတာဖြတ်ဖို့မလွယ်ဘူးလေ အဲလောကလူတွေကတော့သာတန်ရောစဉ်သမီးတန်ရောစဉ်အဲ့ဒီလိုပဲပြောကြတယ်အဲ့တော့ဘယ်သူ့ပေါ်ပဲတန်ရောစဉ်ထားထားဒီခန္ဓာ၅ပါးကလွတ်တာမရှိဘူးခန္ဓာ၅ပါးလွတ်တာမရှိဘူးဒါကြောင့်မို့အနတ္တလက္ခဏသုံးပါမြတ်စွာဘုရားကတိတိလင်းလင်းဟောတာရူပံဘိက္ခွေအနတ္တဝေဒနာအနတ္တသင်္ခါရအနတ္တ ဝိညာဏအနတ္တလို့ဘယ်ဟာမှကိုယ်လည်းမဟုတ်ဘူးအတ္တလည်းမဟုတ်ဘူးကိုယ်ဟာလည်းမဟုတ်ဘူးဒီလို့ဆိုလိုတာအေကောင်းပြီရှင်ဖက်ကုဏကိုတရားဟောလိုက်တဲ့အခါမှာရှင်ဖက်ကုဏတရားနာရင်ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ငါလို့ထင်နေတာငါဟာလို့ထင်နေတဲ့အထင်ဟာသူ့မှာပျောက်သွားတယ်ဆိုတော့တက္ကရာဒိဋ္ဌိကိုပယ်တဲ့သဘောပဲပေါ့ ခုနကတော့သူပြောတယ်လေတပည့်တော်ကောင်းကြီးကလှန်နဲ့ခရင်နဲ့ထိုးနေတယ်လို့ပူတယ်ဗျာလို့ဆိုသူကောင်းကြိုက်တာပဲပြောတာပဲလေသူဟာလို့ထင်ပြီးတော့ပြောနေတာကိုမြတ်စွာဘုရားကဒါဟာခံစားနေရတာကဝေဒနာပဲဖြစ်တယ်အဲ့တော့ဝေဒနာနဲ့ငါနဲ့ခွာလိုက်နိုင်တယ်လို့ဒီလိုဆိုလိုတာပေါ့နော်အဲ့ဒါလို့ခံနိုင်လဲလို့ရှိရင်
Naraga de cha, to na jay mu boma. Dini de, a disiclea, de cha pietar. Erelum, machine nine loge, Nara ne, a disinega, your tribute of bona larago. Wearing our neck, Nago, quamatana loge, dilu, your train nidi de jao. Po vidro, say to cow, canzayare. Erelo, say to cow, canzaniare, poco, yet, yenna, say ha, below chilling nine lead, machilin nine mood. I don't yes of yaga. Peguna yahango, dear holiday come. Peguna yahama. Nga ne, nga ha, so de, a dwe, yaltwa. Nga never gomshin need it, nga by gin na need it. No, nga kana goji poo need it, so de, and eat ham yo machine. Pura le nga mahobu. Kanza need it. Yo will not then ya think hara. Kanza mu long gain need it. Kana nga wa be pshede lu. Kana nga wa u. Go say net, quack qua beer, toll like the dredge up. Canan Gavaha, little judge of Mieni Abbey. Do say got Naja Moon and Sasabiro, Madara Wu. Dio met the needy, little solo. Yo nare poma, say got like Manaro, Lubior, no? They are ato desura, yo nare poma, say got like na mana onlo, they are atoara. Yonara, who say a light nanny, Lucian, or Kilitari, Puani, Mave. Tilly name gone to him and that she looked. Pia Legion, Ludwig Lucian. Tokaru, Domina Daru, Dari Vepsi, Dave Mola. Tokari, Pide, Domina Dari, Pide. Every look quite unlike Nine Lucian, Tokas of Shisiam Shibu, Domina Das of Shisiam Shibu. Erom yaso biya ye tiyago na yen nganga ha sore dui kana ngawa ne patte biro phekuna yan ha phesha pye lai nai ne lo dilo pya wisikaisa sora tandaya wen ni da tandaya wen ni de sora phaya tiya tanga ajin taikha ro paw ma tandaya wen ni de The other man at Padaviro, Tandia, winded on you. Go and tissue, Nala like the car. Ah, moho poo, since you need delighting. I let moho poo, nah, moho poo, so that poma. Tandia, when I left your door. Since you mean like the Kanangava, Nalemo, who nah, let moho poo, look. Since you mean like the Chima. So, Mamusra, Shiva owner. She don't only. The teacher is so janine, Kanangava, Nalemo, Nalemo. Sosoroga, Nana, Nani, Lutina, who Nana Ram Hobu, Naraga, Kanaga, Nani Ra. Sakalega, Lupido, is in Nalondo Nainabi. At all, easy case has read Tayos and Hale, Piaquetuare. Now the Labrador Mada Surajaro. A chinne patella recama. Ma yuen ne dwe di ma la ro hu. Ma yuen ne dwe di. Ma yuen yin dwe to biro sinye na di. Dwe to yu sa biro lekhan chintau na di mishi hu. Nga nga ha moho hu lu. Ti ong cho sa re a chen ha. Manga ne a chen lu. Dilo ti to a re ka. Ho kwe chen noa chen su re a chen liya. Tani ya oka lute su re. Di cemian yu saja deh le tu tanah ma piak dua re. Pablo rasa ni banyak cang aceng tu korang ti lai di dua cang. Aceng ni pada biro mama yuan yuan tung dah si nai bam lah. Masih nai nahu. Karena gawa ni pada biro karena gawa lu be mian dua bi ngah mau bulu mian dua lu si. Aceng ni pada biro le mayuan ni adui di tung dah senyum muri masih lo. Era cang lu. Takkan ada di soral itu makin tua re, visi kaisa soral itu makin tua re, tila pada pramada sore, cuma muah itu makin tua. Percaya makin lagi harun sur, tiada naya, toda pampi tua re, cingli madari lu tua. Eri ani sebiro, biasa biar tiada ku naya naya ne, kamaraga piabararia, jawab tua, reduce lu tamu, obiro jawab tua.
ဒါကရကမိမဲ့ရောက်တဲ့အခါကျတော့ကာမရာဂပြပါတာကာမရာဂဆိုတာဒီနေရာကိုယ်ဘဝကိုတွေ့တာနေတာကာမရာဂပဲပေါ့ခုနကတော့ကဘုရုဇင်ဘဝတော့မှစဉ်းစားတယ်ငါခေါင်းကြီးကြိုက်တယ်ဖိုက်ကြီးကနားတယ်ခေါင်းကြီးကတင်းကြနေတာပဲဆိုတဲ့ခေါင်းကြိုက်ပျောက်ချင်တယ်ဖိုက်နာတာပျောက်ချင်တယ်ခေါင်းကြီးတင်းကြနေတာပျောက်ချင်တယ်ခန္ဓာကိုယ်ကြီးပူးနေတာကိုအေးချင်တယ်ဆိုတဲ့ ဒီအတွေ့တွေဟာကာမရာဂအတွေ့တွေပဲပေါ့ဟောတရားရလာတဲ့အခါကျတော့အော်ခေါင်းပူတာငါပူတာမှမဟုတ်ပဲဖိုက်နာတာလဲငါနာတာမှမဟုတ်ပဲခန္ဓာငါးပါးဖြစ်ပေါ်နေတာပဲလို့ဒီလိုစိတ်ကိုအာယုန်နဲ့ခွာလိုက်တဲ့အခါမှာယောဂါပေါ်မှာသူကတက်တာမသွားပြီဘူးလားအေးတရားရှုရင်ကနေ ကောင်းတာကိုမျောလင့်နေတဲ့ယောဂပျောက်ပြီးတော့ချမ်းသာတာကိုမျောလင့်နေတဲ့ကာမရာဂလည်းသူ့မှာမရှိတော့ဘူးလို့ဒီလိုဆုံးလို့တာကာမရာဂမရှိဘူးဆိုတဲ့အခါမှာယောဂဖြစ်လို့စိတ်တူတာတို့စိတ်ဆင်းရဲတာတို့လည်းသူ့မှာမဖြစ်တော့ဘူးဘာဖြစ်လို့လဲငါဖြားတာမှမဟုတ်ပဲခန္ဓာ၅ပါးဖြစ်နေတာဆိုတော့သူ့ကိုယ်သူငါနဲ့ခန္ဓာနဲ့ ခွဲခြားပြီးတော့ပြစ်လိုက်နိုင်သည့်အတွက်ကြောင့်ပြဘာရဆိုတာလည်းမရှိတော့ဘူးပေါ့ယောဂဝေဒနာပေါ်မှာစိတ်ဆင်းရဲပြီးစိတ်တိုးနေတာဆိုတာမရှိတော့ဘူးအဲ့ဒီကာမရာဂနဲ့ပြဘာရကတဂရာဂမိဖြတ်လာတဲ့အခါမှာယောနေသွားပြီးတော့အနာဂမိမက်ကြတဲ့အခါမှာကာမရာဂပြဘာရကိုအကျဉ်းမရှိဖယ်ရှားပြစ်လိုက်နိုင်တယ်တဲ့အဲ့တော့တရားနာရင်နာရင်နဲ့ သုတ္တနာမှာတာယောဇဉ်ပြုတ်ထွက်သွားတယ်။တက္ကဒိဋ္ဌိဆိုတာပြုတ်သွားတယ်ဝိသိကိစ္ဆာဆိုတာပြုတ်သွားတယ်။သီလပဒပရမတ္ထဆိုတာပြုတ်သွားတယ်။ကာမရာဂ၊ဗျာပါဒဆိုတာတွေပြုတ်သွားတယ်ဆို။ဩရမဂိယတာယောဇဉ်၅ပါး။အကုန်လုံးပြုတ်ထွက်သွားတယ်။ပြုတ်ထွက်သွားသည့်အတွက်ကြောင့်ဗျာပါဒပြုတ်ထွက်သွားသည့်အတွက်ကြောင့်စိတ်ဆင်းရဲမှုဆိုတာမလာတော့။စိတ်ဆင်းရဲမှုမလာတော့။ ကာမရာဂပြုတ်ထွက်သွားသည့်အတွက်ကြောင့်နေကောင်းကျမ်းမာပြီးတော့ဝန်တရားမဲ့အနေထားကိုမျှော်လင့်မမျှော်လင့်တော့ဘူးပေါ့အေးအဲ့ဒါလို့ရှင်ဖက်ကုဏဟာမြတ်စွာဘုရားတရားကိုနားလိုက်ရတဲ့အချိန်တွင်လေးမှာသောတပတိမဲ့သောတပတိဖို့တဂရာဂါမိမဲ့တဂရာဂါမိဖို့အနာဂါမိမဲ့အနာဂါမိဖို့ထိအောင်ဒီတန်ရောစဉ် ငါမျိုးဖယ်ရှားနိုင်တဲ့အနာဂမိမဲ့အနာဂမိဖို့ရောက်ရှိပြီးတော့သွားတယ်တဲ့ဒါကြောင့်မို့လို့သူ့ရဲ့ရုပ်အဆင်းဟာဝဝင်းပြီးတော့ကြည်လင်းလာလူဆိုတာပျော်ရွှင်နေတဲ့ရုပ်နဲ့စိတ်ညစ်နေတဲ့ရုပ်ဘယ်သူမလဲစိတ်ညစ်နေတဲ့ရုပ်ကညှို့နှွမ်းနေတာလေပျော်ရွှင်နေတဲ့ရုပ်ကတော့မညှို့နှွမ်းဘူးလန်းဆန်းနေတယ်အဲ့တော့ရှင်ဘက်ကုဏဟာဒီတန်ရုပ်ရှင်နေ ကျင်းသွားတဲ့အခါမှာသူစိတ်လေးကလန်းဆန်းသွားတယ်ပေါ့လန်းဆန်းသွားသည့်အတွက်ကြောင့်သူ့ရုပ်ကလည်းကြည်လင်ပြီးတော့လန်းဆန်းသွားတယ်ဒီလိုဆိုလို့တာနော်အဲ့တော့ရှင်အနန္ဒာကသွန်းလျှောက်တော့မြတ်စွာဘုရားကမင်းကြားတယ်အနန္ဒာတင့်တော်တဲ့အချိန်မှာတရားနာလိုက်ရရင်သို့မဟုတ်တင့်တော်တဲ့အချိန်မှာတရားဓမ္မရဲ့အနိတ္တာရကို အနဲ့ဒိဗ္ဗံကိုစင်ကျင်စဉ်းစားလိုက်ရလို့ရှိရင်အကျိုးကျေးဇူးတွေရနိုင်တယ်တဲ့ဖက်ကုဏဟာအဲ့ဒီအကျိုးကျေးဇူးတွေကိုခံစားရတာပဲပေါ့ဘယ်အချိန်မှာဖက်ကုဏအရေးတကြီးရသွားတယ်လဲဆိုတာကိုမြတ်စွာဘုရားရှင်းပြဖက်ကုဏယဟဟာငကိုယ်တော်ကသုတ္တန္တမှာတက္ကရာဒိဋ္ဌိလည်းရှိတယ် ဝိသိကိစ္စလည်းရှိတယ်သီလဝိဒ္ဓပရမတ္တလည်းရှိတယ်ကာမရာဂလည်းရှိတယ်ဗျာပါဒလည်းရှိတယ်အဲ့ဒီတန်ရောစင်တွေကနေပြီးတော့စိတ်ဟာမလွတ်မြောက်သေးဘူးတဲ့သို့တော့တေအံမူမူအချိန်လေးမှာတရားဓမ္မနားလဲရသည့်အတွက်ကြောင့်သူဟာဩရမဂိယတန်ရောစင် 5 မျိုးက သူစိတ်လေးကလွတ်ထွက်သွားပြီးတော့လွတ်မြောက်သွားတယ်ချီနောင်ထားတဲ့ကြိုးတွေအကုန်ပြေသွားပြီလို့ဒီလိုပြောတာနော်
Tu say thêm mà táo trên chỗ đi này chỉ đau thà là lâu không xí đâu, lúc nhau tòa bị. Ở đây mà thì lúc lúc nhau mua giá vô giá được, tu càng cao là ba chồng lại được xin. Ở đây nào số chuyện đấy mà nhất soạn phía của phụ đề quyền giá đấy, phụ đề quyền giá luôn nhất soạn phía cả tự giá họ đấy. Ở đây tự giá họ lại được chuyện mà tu say thêm mà. Tại hóa sinh thì chú đi biểu thuật tòa bí đó, lâm nhau tòa đi thì chú ổ dạ. Cả biến anh khu lụ phải ám bác sĩ đó để khám nhu mà yô thì lụ chú nhu mẹ vũ là hát lúc xuống. Nhất sọ bí hò đi. Nhất sọ bí hò phú tuy quyền mẹ yá để bố gồ đi gạ. Nhất sọ bí hò yế thập dị tàu và cao phú tuy quyền nhà mẹ để tì gắn đi chạy mà. Ấy lụ phú tuy quyền yá lụ tì yá đá mạ vũ chán nà lạy ám bác sổ lô xin. Tu lê về tài hóa sinh ngã ba là đi lâm nhau bị rồi xây ở sinh ha lớn là để xây ở sinh để khu gia tòa này nè được đi được khỏi nó phía gì cả đây ai để ăn này ăn luôn lấy tài hóa sinh chú đi pì đi phía gì để gì tao và các gì cả để ăn này ăn luôn sinh đấy tài hóa sinh chú đi pì đi ê cái thứ mà lại phía này thì cái này mà phía của này mà phu này à vũ thì bị tàu cá đi thì cái này về thì anh mình nào lại à vũ số lô xin thì cái khuyên gì mà sư vũ số này qua mình này này phá này cô na vũ thà để thì anh lấy của nó lông tuyến sinh viên chiếm tiền này tao ở trên đi chơi đi chụp toàn này mà thế này đấy cho một lúc thì anh na ra ha mình đang bắt đầu mới xịt thì anh na bây giờ thì anh này để về của sinh viên sinh ra chiếm tiền này tại nó xem chú đi cả nhìn lúc nhau toàn này thì khuyên gì tâu nhà của gia này để lúc thì lúc giờ nó ta cả phụ nữ xem bao giờ đi hả đi lúc khuyên gì gia này có mi anh nào cam chết toa bi để nấu mà yo gia nào chết phụ để khuyên gì gia này nha tâu nhiêu gì đi để anh nào cam bao giờ bỏ anh này gió cả về đến nhà gia lúc nấu xong chuyện giao để khám à nhất soạn bây giờ các chùa là bây giờ tia hoa lại lưu sĩ nhé nào sớm mà lấy bằng ngũ lâu âm nhập nhâm học phiêu toàn này nè giá nạp sẽ toàn này nè ở cái nhé nhất soạn bây giờ các chùa bị tia mà hoa hữu sĩ nhé nhất soạn bây giờ các vị tao và các tự u u các nè chùa bây giờ tia hoa là nà ya lưu sĩ nè rát bè rát phù ya bây giờ tài hóa sẽ á lông á lông yếu toàn này nè em nhớ so với anh cô lên mà phụ đuôi anh cô thì biết đâu anh cô lên mà phụ đuôi anh cô thì cái này chơi mà ô cô na phụ thà để tự ái đi cô na lớn tuổi sinh nhật này này về cô na biết được luôn anh na cái bố cô đối với anh đi rồi nhà na bố cô đối thì ông chết toàn này nè anh luôn bảo này để khai giả rồi cá lê na tham át đâu anh tin đi leo bờ để khai mà tự ái na giả chỉ chiu chồng yêu gì đấy được chưa nó tên đi liệu bà đệ chênh khả mạ tìa nà yà đệ chú lũ ăn nì đệ chênh mạ tìa đà mạ gồm nà lông tuyên sinh nhìn yà đệ chú hỏi đi chóng mưu bè ở trên nhau bàn biểu hà lô xin phụ thu xin xô yên tốt đà bàn tà gà nà gà nà gà mạ xin này tốt đà bàn tà gà nà gà nà gà mạ xin bì yên xin hà nạp xin này nè lô thì lô nà bánh khuê bì rô khó thảm nhá sọ bìa ế rô bà mạ á nghe xe mạ xin vũ thế anh em anh đã biết rồi, cô nấu xong chuyện giáo là để khám, cô tít hà để tiệt hà để cô nấu lên tuyến sinh nhật chim sinh để về, chú cha để tiệt hà làm nhà của gia này mà để lục lục cho nó, ế là thế anh là để bố cô đi giá chi này nè, nhà xóa à đi về có, cái cháu ô lục, thế anh là nhà nhà xóa à sao, thế anh là chi thế anh là chiến trọng giá trị là này nè chú Giêsu trong nhiều lúc ai đi tàu đàm mà giá so với giá khó thật là gì xin phép cô nào trong nhiều bị khó nào sau anh chị mà phải áo phụ đuôi áo lụ thế anh là lấy áo lụ tại ở trên này kiến tòa đấy anh đang làm sao tòa đấy bố ở đâu anh đang ra cái anh đang làm sao tòa đấy tôi mua phía ấy thì bị đánh đau và cái phụ đuôi ấy bị thế anh nào lấy ấy luôn tôi đã vào được cái này anh làm sao đấy
ဘုသူမှမဖူးတွေ့ရပါမယ်လို့ကိုနာထားတဲ့တရားကိုဆင်ញံနှလုံးသွင်းခြင်းဖြင့်လဲတောတာပန်တဂရကအနာဂံဖြစ်နိုင်တယ်ဒါကသုံးမျိုးအနာဂံဖြစ်ပြီတဲ့နောက်မှာတေခဏိအချိန်ဘုရားဖူးတွေ့ရလို့ရဟန္တာဖြစ်သွားနိုင်တယ်ဘုရားကိုမဖူးတွေ့ရရင်ဘုရားရဲ့တပည့်သားတာဝကတဘာဝကိုဖူးတွေ့ရပြီတရားဓမ္မနားလဲရလို့ရှင်လဲအနာဂံကနေရဟန္တာဖြစ်သွားနိုင်တယ် ကိုတိတဲ့တရားကိုဆင်ញံစဉ်းစားနေခြင်းဖြင့်လည်းအနာဂံပုဂ္ဂိုလ်ကရဟန္တာပုဂ္ဂိုလ်ဆင်ဖြစ်သွားနိုင်တယ်လို့ဒီသုတ္တံမှာတင့်တင့်လျောက်ပတ်တဲ့အချိန်ကာလမှာတရားနာရခြင်းအကျိုး၆မျိုးဆိုပြီးတော့ဟောထားတာနော်ဒါကြောင့်မလို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့မြတ်စွာဘုရားကဖက်ကုဏယဟန်နဲ့ပတ်သက်ပြီးတော့ဟောကြားထားတဲ့ဒီဖက်ကုဏသုတ္တံလား တရားနာယူရတဲ့အကျိုးကျေးဇူးတွေဟာခွန်ကြီးတို့တွေရနိုင်တယ်အမတန်ထူးခြားတဲ့အကျိုးကျေးဇူးတွေကိုရနိုင်တာဖြစ်တော့ကြောင့်မိမိတို့မှာအရေးကြီးဆုံးဖြစ်တဲ့အသိဉာဏ်စွမ်းအားတွေမြင့်မားဖို့တရားဓမ္မကိုကြိုးစားနာယူကြရတယ်တရားဓမ္မကိုနှလုံးသွင်းကြရတယ်အဲ့ဒီလိုတရားနာခြင်းတရားနှလုံးသွင်းခြင်းဖြင့်ကြီးမားသောအကျိုးတရားတွေကို ရရှိနိုင်တယ်လို့ကိုစီကိုစီသဘောကျပြီးတော့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့အတိုင်းပူဇာအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တန်တော်များစွာဖြေရန်กว่าဖြေရန်กว่าချမ်းသာကြပါစေ တတဝမြာစွာတတဝမြာစွာဖြေရန်กว่าဖြေရန်กว่าချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါဖြံသုံးငါဖြံဉာဏ်ဉာဏ်ကြပါစေ ဉာဏ်ဉာဏ်ပါစေဉာဏ်ဉာဏ်ပါစေသစ္စာဉာဏ်သစ္စာဉာဏ်လောယသန္တပြေပါစေလောယသန္တပြေပါစေသစ္စာဉာဏ်သစ္စာဉာဏ်လောယသန္တပြေပါစေလောယသန္တပြေပါစေဩလန္တတုခပင်ကေစာမေတ္တာပုန်နေဒုသင်္ကမ မနောတရတိတဝေတံဘဝယံတုဒုက္ခနကမေတ္တာပုန်နေဒုသင်္ကမစုပေါင်းပုအပ်မေတ္တာရဟုရောင်ယူပါဝင်ဝေလာမင်းနှင့်ရောင်ခြင်းရှယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျင့်မဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြင်းစိန်နှလုံးဒီဟုသောရေအိုင်ကြီးအတွင်၌ ဒုက္ခပင်အသာစင်ထော်ရအိမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခအတိဟုသောကုမုဒ္ဒရာကြပါန်တို့သည်ဖုံးလန်တဝန္တာရွှေမြူဝုံမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခလည်းကလေအောင်လေးတဲ့ရောရှက်တင်ပြန့်ပိတိတိဟုသောယနန်တို့သည်ဘဝယံတို့ကောင်းစွာမဲ့သွေးကြိုင်လန်၍နေကြပါစေကုန်တည်း